အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Talk One Computer Hardware Network Training and Solution Center မှာကျေးဇူးပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါခင်ဗျာအဲကျွန်တော်ဒီနေ့လုပ်ငန်းခွင်သုံး Computer Basics Online Class မှာသင်တဲ့သင်ခန်းစာ Lesson 28ကိုရောက်38ကိုရောက်ပြီပေါ့နော်တို့ဆိုတော့ဒီ Lesson 38မှာ Microsoft Excel Lesson 2ပေါ့နော်ဒီသင်ခန်းစာကိုကျွန်တော်တို့သင်မှာဖြစ်ပါတယ် Okay အဲ့တော့1ပြီးမှ2လေးလာမယ်နော်အဲ့တော့1ကိုရင်လေးလာလိုက်အောင်အဲ့တော့ကျွန်တော်တို့ဒီလိုက်ပြီးတော့ကြည့်အောင်အဲ့တော့ဒီပုံစံလေးကိုလေ့လာမယ်ဒီထက်မှလည်းထူးခြားသွားတာကဒီလိုမျိုးလေးတွေစောင်းလိုက်တာတွေတို့အဆောင်လေးတွေရေးတာတွေပေါ့နော်တို့အဆောင်လေးတွေပေါ့ပါသွားတဲ့ဟာတွေအနေထားတွေဖြစ်လောက်ပြပြပေးမယ်နော် Okay အဲ့တော့ကျွန်တော်တို့ပုံမှန်တိုင်းမယ် AZ တစ်ခုယူမယ် AZ file တစ်ဖိုင်ယူမယ်အဲ့ဒီ file ကိုနာမည်ပေးမယ် Microsoft EAC AZ lesson 2လို့နာမည်ပေးလိုက်မယ် detail ကိုဝင်လိုက်မယ်အဲ့ဒီတော့ကျွန်တော်တို့ဒီရိုက်မဲ့စာရွက်ကပေါ့အခုမြင်နေရတဲ့အခုပေါ်လာတဲ့စာရွက်ကကျွန်တော်တို့ဒါဟိုပါပေါ့ဗျာ margin ကျွန်တော်ပြောပြမယ် margin narrow orientation landscape site guide တော့ဟိုအနေ legal site ပဲတကယ်ပြင်မှာဆိုရင် legal site ရမှာ legal site မှာရမှာနော်ဒီကစိုင်းနေမှာရမှာ Okay အဲ့တော့ယူမယ်ပြီးရင်ကျွန်တော်တို့အဲဒီဂျားတွေကိုသွားမယ်ဟုံးတွေကိုသွားမယ်နော်ဖောင်ဖောင်တက်မှတ်မယ်ဆိုတော့ဒီမှာကျွန်တော်တို့ပြီးတောင်စုဖောင်ဖောင် size လို့17နဲ့ပဲရေးမယ်ပြီးမှဖောင် size ထပ်ချက်လာမယ်နော်ဖောင်17နဲ့ရေးမယ် Okay စပြီးရေးမယ်တော့ပေါ်က3ချောင်းချန်မယ်ဆရာဆွဲမယ်တော့ညာတို့ဘလို့ဆွဲဖို့စိတ်ကူမိလဲအများကြီးဆွဲကြမလို့၄ခုဆိုရတယ်နော်ဒီအပေါ်အတွက်က2ခုဒီမှာဒီတက်နဲ့3လိုက်တဲ့တစ်ခုဒီအောက်ကအတွက်3ခု4ခုပဲဆွဲရမှာโอเคတော့ကျွန်တော်ဆွဲကြည့်အောင်ပေါ်တော့ဟာချင်းဆွဲကြည့်အောင်အောက်က2ခုကတူတယ်ဟိုစင်း3ကြတော့မှာစင်း2ကွက်ယူမယ် outside border လုံးမယ်စင်နည်းနည်းကျင်းကျိန်နဲ့ချဲလိုက်စင်ပြီးရင်စင်ပြီးရင်ပွဲတော့နှစ်ကွက်ယူလိုက်မယ် outside border လုပ်မယ်တွားပြန်ကြည့်မယ် okay တယ်သာသနာဝင်အမှန် outside border တွားကြည့်မယ် okay တယ်အသက်သိခါမွေးတက်ကလေးဒါကျဲတယ်သိခာ outside border ကျဲတယ်ကျင်းမယ်မွေတက်ကလေးဟုတ်ပြီနော်ပြီးရင်ရှင်ဟန်းပြည့်တက်ကလေးရှင်ရဟန်းအဲ့မှာစတွေ့တာအမှဒီနှစ်ခုအပေါ်က outside border အောက်ကရှင်ဒီအောက်ကကြတော့ရဟန်းဟုတ်တယ်နော်ကျဲတော့ကျဲတော့ကျင်းပြလိုက်မယ်နှစ်ခုကိုပေါင်းပြီးတူညီတဲ့ဟာနဲ့ကျင်းကျင်းဆက်လက်မှတ်ပြီးတော့ကျင်းလိုက်ပြီးရင်ဥပ္ပစ္စေဆရာတော့ခမဲတော့မယ်ဥပ္ပစ္စေဆရာတော့ခမဲတော့မဲတော့တန်ရတာကြီးလိုက်လို့ကြည့်နော်သာသနာပေါင်းစတင်ဝင်ရောက်တဲ့အကြောင်းဒီဟာချက်မအောင်သာသနာပေါင်းစတင်ဝင်ရောက်တဲ့အကြောင်းအဲချဲလိုက်အမ်မေးဖွားရာဇာတိရဲ့၃ခုဖြစ်မယ်နော်တင်နေတော့ဝေဖွားရဇာတိအောက်ကမှာရဲ့မျိုးကြီးပါဘောနော်အဲဒီသုံးခုဆက်လက်မှတ်ပြီးတော့ဩဘူတာလောက်လိုက်ဆာရှိခဲ့တော့ပွဲတစ်စိမ်များဒီကွက်ဖြစ်မယ် I'm sorry I'm sorry မှားဝိုင်းနိုးဘူတာပြန်လောက်လိုက်ဆက်လက်မှတ်လိုက်ဩဘူတာမဟုတ်ဘူးသူက outside ဘောလားဒီကောင်သာသနာကြီးအဲ့ချက်အချင်းဒီကောင်နှစ်ခုဆက်လက်မှတ် outside border ဆောင်ရဆဲတန်ခါအပွဲဒီတောင်းဝဆက်လက်မှတ် outside border အဘော်တမျိုးနဲ့တော့မှတ်ချင်နှစ်ခုမှာကွက်တီပဲဟာ outside border အောက်ကဟာကြတော့ဟန်တာမကြီးဆက်လက်မှတ် all border okay e ရေရာဒီဦးတို့က e လာတယ်ချေရှော Okay ပြီးွားရင်ကျွန်တော်တို့အဲ1 2 3 4ကွက်အောက်ကဟာအတူတူပဲအဲဒီကောင်လေးဆက်လက်မှတ်လိုက်နှစ်ကွက်ကိုဆက်လက်မှတ်
อ๋อบ่ล่ะล่ะนี่จนว่าอูดูเว้ยล่ะဒီมานี่ครับခင်ဗျားတို့เนี่ยแทซွဲပြီးတော့แช่လိုက်တယ်တွေ့လားအဲ့လိုแช่လို့ရတယ်နော်စင်တို့ပါတော့လည်းအဲ့လိုရတယ်ဗျာအစင်တို့ပါတော့ sorry ပါနှစ်ခွက်အတူတူแช่လိုက်နှစ်ခွက်အတူတူแช่တာကောင်းလားဆိုတော့ကောင်းပါတယ်နှစ်ခွက်အတူတူแช่တာကောင်းပါကောင်းဘွားဘွားဒီတော့လည်းပဲထားလိုက်ဟုတ်ကောကိုကိုနဲ့ချက်အတူတူပဲလေဘလိုပဲကြည့်ကြည့်တခွက်တည်းပဲလေနော်နော်တို့ဘလိုကြည့်တခွက်တည်းပဲလေနော်โอเคအဲ့မှာကျွန်တော်တို့အားပြီနော်ဒါဆိုရင်ကျွန်တော်တို့ဇရာကွက်တွေဆွဲပြီးပါအဲ့မှာစာရေးမယ်အဒီ1.3568ကိုကျွန်တော်ပြောပြမယ်နော်1 sorry 1 2 3ပြီးရင်ဒီ1.3ဆလတ်မှတ်ပြီးတော့စလမ်းမှတ်ပြီးတော့ဒီထောင်လေးကနေပြီးတော့အဲ့လိုအဲ့လိုတက်စီကလေးပေါ်ဝင်လို့ဆွဲလိုက်၄၅၉ဘလောက်ဘလောက်ဆိုအောက်မှာနံပါတ်လေးပေါ်ဝင်တယ်လားအဆုံးလေးဆွဲလိုက်လွတ်လိုက်အပုံလေးနဲ့ကွယ်ရနေပြမယ်နော်အော် I'm sorry ဒီပုံမဟုတ်ဘူးပဲဒီပုံမဟုတ်ပဲဒီပုံမဟုတ်ပါအားပါပြောနော်ပုံမှားပုံကမှားနေတယ်ဒီပုံလေးဖြစ်မှာလीဒီပုံလေးဖြစ်မှာနော်ကျော်ကြည့်ရအောင်ဟုတ်ပြီနော်အဲ့ဒါတွေကိုမအလေရောက်ချင်တယ်ဆိုရင်ဆက်လက်ပြန်မှတ်ပြီးတော့မက်တယ်စင်တာပို့လိုက်ပေါ့နော်ဟုတ်ပြီနော်ပြီးရင်စင်လို့စင်ပွဲတော့စင်ရေးမယ်ပေါ့နော်ဒီမှာစင်ရေးမယ်စာလို့ရေးညာလေးတန်းစင်ဆက်လက်နော်ဒီဟာနှစ်ခုလုံးနဲ့ဆိုင်တယ်မက်တယ်စင်တာမက်စင်တာဖြစ်သွားတယ်ပေါ့နော်ကြည့်လိုက်လीဟုတ်နော်ပြီးရင်စင်ပြီးရင်ကျွန်တော်ဗာပြင်မယ်ဘွဲတော့မပြတော့ဘူးเนาะပြီးမှပဲပြတော့ဘွဲတော့ပြီးမှပဲညှိလိုက်တော့ကွာเนาะသာသနာဝင်အမှတ်သာသနာဝင် order under အမှတ်เนาะအဲ့ချဲ့တာအတတိတ်ခာအတက်အဲ့မလေးအဲတခါလေးပြောလိုက်ကောင်းပါနော်ဟိုကောင်းနေညှိလိုက်မယ်ဆလတ်မှန်မယ်ဒီမှာလေးဆလတ်မှန်မေဒဲစန္ဒာမှန်စန္ဒာဆလတ်မှန်မေဒဲစန္ဒာမှန်စန္ဒာအဲ့အတက်ကိုမေဒဲစန္ဒာမှန်စန္ဒာလို့ထားရပြီမယ်တက်ဒီလိုဒေါင်းလိုက်သွားနေတာလေးနော်ဒီလိုဒေါင်းလိုက်သွားနေတာဆိုတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုရင်ဒီကောင်းကိုဆလတ်မှတ်ပြီးတော့မှကျွန်တော်ဒီနေရာမှာရှိတယ်ဒုလေးရှိတယ်ဒုလေးရှိတယ်ဒုလေးရှိတယ်ပြောင်းလိုက်တာနော်တွေ့ရနော်မရှိအအသက်သူတို့စာရီအများကြီးရအဲ့ကြတော့အကွက်နေနဲ့ကျင်းလို့ရပါတော့ဗျာနော်အကွက်နေနဲ့ကျင်းလို့ရပါတော့တိတ်ခါမွေတက်ကလေးတိတ်ခါလည်းအလိုပဲနော်ယူတော့အဖြောင့်ကြီးလည်းပါမဖြစ်ဘူးပြီးမှသူ့ကိုဆက်လက်မှတ်ပြီးတော့မှကျွန်တော်တို့ဒီမှာတိတ်ခါမေးတဲ့စန္ဒာမှန်စန္ဒာဘယ်လိုပဲလုပ်လို့ရရနော်မွေတက်ကြတဲ့မွေတက်ကြတဲ့အမ် sorry မွေပြီးမှတက်ကြတဲ့ကအောက်မှာရှိရမှာနော် order under the ကရောက်ောက်ကြီးချာစောက်ခွေတရှင်တက်ကြရဲရှင်ရဟန်းဖြစ်တက်ကြရဲရှင်
진자한피 오다한다 뜨까 하고 지자 사고했다 슬람마 레스타나 마사나 띠네 너 지라메 신예한 말이 ตุนีเนี่ยหาสมมุติว่าไอ้เนี่ยบ้าหมดเลยกั๊กกูยีเนี่ยเสียใส่ใหญ่ประมาณเส้นน่ะเผ็ดละนี่เนาะရှင်ชากั๊กตะกั๊กกูสลัดมันเนาะตะไคร้ใหญ่กูอ่ะยีลงไม่ได้เลยส่วนจะชากั๊กตะกั๊กกูสลัดหมดไปแล้วเนาะရှင်ยะฮะสลัดมันเมเดซันดาซอรี่ดิโลนักกั๊กตะกั๊กมาเมเดซันน่ะแม่นซันน่ะลงมาแม่นซันน่ะตอนลงเลยมาไม่ถูกเนาะปี้ อุปิเสสยาโรอุปิเสสยาโรอูอูเปเสซากวยชิเออไอ้อ่อมมาซ้ําเหมือนซวยยีชาเนาะเอลุยีหายเนาะยีชายับละตะเซอุปิเสออกกาเสยาโรสรอออดาอันดาเสยาเนาะมาตรีมาเนาะซากวยอ่ะซากวยป่ะเนาะซาลงเยเป็ดลงลงไม่เอาเนาะอะไรเนี่ยจะฉะตรีดาไปเนาะ คาเมโรเมโรคาเมโรเมเดซันดา sorry มาซาตันนาบองซาตินวนยาวที่จองอะตะเกยโซยินนี่ติอ่ะจารย์คาเมโรเมโรเลยดาวน์ไลด์ยีละเลยอ่ะดีล่ะ เนาะดาวน์โหลดได้ปุ๊บแล้วกูอ่ะตัดตาเลยเนี่ยถ้าตัดตาทําไมเอาบ่ไม่เอาเนาะตาธนาบ่าวสาตินตาธนา order under setting order under when out the job muy fuerte a ti ya ti mio eso ti မျိုးမျိုးဟုတ်ပါရောနော်ဒီကောင်းလေခုနကအော်ဒါအန်တာလိုက်ရေးလိုက်ရနော်တိုင်းဒေတာကြီးနဲ့ပြည်နေအန်တိုင်းဒေတာကြီး เงินซองปีเนี่ยจะ order and up ไปแล้วเนาะปีอ๋อ sorry มาวันจนเอาเสียอ่ะอาจุมันดาลงจ๋าไลฟ์ไปลงจ๋าบ่เนาะเจตุตมาเลยเจ้าหน้าเนี่ยอารมณ์เจ้าหน้าเนี่ยอารมณ์เจตุตมาเลยขึ้นเลยขึ้นมาเลย ပြီးရင်လောပညာရေးချင်းเนี่ยအဲဘယ်လိုဖြစ်တာလဲကျွန်တော်တို့ကမှားသွားနော်အော်ဒီမှာမှားသွားတာပဲမှားအောင်မှာပဲလေနော်မှားလို့မရအဲ့တော့ဒီကောင်ကိုဆက်လက်မှတ်လိုက်မှတ်တော့အပေါ်တစ်ခွက်ပဲဖြစ်ရမှာလေ
no ပေါ်လာလို့အင်းအဲ့ဆလတ်မှတ်ထားတဲ့ဟာကိုပဲ outside ပေါ်လာပြန်လို့အပဒီအောက်ကဟာနှစ်ခုကမှာ off ပေါ်လာဖြစ်သွားမယ်ဟုတ်တယ်ပညာရေးခြင်းလောကုတ္တရာလောကီวายวันนี้ดิบะกะหายะปูวาอ๋อจนซ้วยดาวะหลูวาดาจ้ะเนาะอะเนี่ยดิอ่ะปูวาหิ่ဖြတ်လိုက်ไอ้สลัดหมั่นล่ะไอ้แดนโอสลัดหมั่นပြီး delete လုပ်လိုက်အဲ့လိုလည်းမဟုတ်ဘူးအဲ့ဒီဟာကိုဖြတ်มาဖြတ်มาဟောဒီကောင်းကို no ပေါ်လာပြန်လုပ်มาဖြတ်มาအဲ့လိုလေအဲ့ဆိုရင်ပညာကြီးကောင်းလေးပါဖြတ်ပြရမှာပေါ့ဟုတ်တယ် delete နဲ့ဖြတ်ပြရမှာစာသားကို delete စာသားပါ delete နဲ့ဖြတ်ပြပြီးမှဒီနှစ်ကွာမှာမှာ outside ပေါ်လာဖြစ်မှာဟုတ်တာပဲနှစ်သက်နှစ်ကြီးရောဝါတဆယ်ပဲလောက်တာနော်ဒါပညာရေးခြင်းအဲ့လိုပဲလောက်ပါများအဲ့လိုအမားပါလိမ့်မယ်ဘာမှမဖြစ်အမားပါတော့အမားတွေ့တော့မှတ်မိအောင်ကြနော်ပညာရေးခြင်းမီဒီယာစင်တာမာဆာပြီးရင်နောက်ရှိခဲ့တော့ပွဲစဉ်များဒီဟာဖြစ်မှာပေါ့ outside နစဲအစဲလဲ outside ပဲနောက်ဆုံးဟာမှဒီမှာမှ outside နောက်တစ်ခုကကြတော့ all ပေါ်တာလေကျွန်တော်တို့ကဒီဒီဟာပဲလေနော်ရှင်းတာမကင်းဒီဒီဟာပဲအောက်ကဟာတော့ကျွန်တော်တို့ပုံမှန်ပဲ all ပေါ်တာပုံပညာရှင်ရရှိခဲ့တော့တစိတ်တော်များ font size 17နဲ့ရတော့မရဘူးဗျာသေးမှရမှာနော်ရရှိခဲ့တော့တစိတ်တော်များဖုန်းဆိုင်စက်တင်နေရောလုံးဝမရဘူးသေးမှရမှာအဲ့ကောင်ကြီးကအဲ့တခါလဲသေးလိုက်မယ်နော်ကိုးလောက်ထားလိုက်မယ်အဲ့မှာသေးသွားမှအဆင်ပြေတာတီးသွားမှမေသဆနာမန်ဆနာအတီးသွားမှအရာတီးရောမှတချို့နေရာတွေလည်းပြန်ကျင်ဘာလို့ဒီမှာဒီဘက်မှာဟိုကဟိုဖြစ်နေပြီလေဒီဘက်မှာကျွန်တော်တို့ဘယ်လိုပြောလဲဒီဘက်မှာကျွန်တော်တို့ဟိုဖြစ်နေတချောင်းတစ်ခွက်ကဟိုပိုဟိုလိုနေပြန်အမကတိဖြစ်တာနော်အာရရှိခဲ့တော့ဘယ်တာသနာရေးဆောင်ရွက်ချက်တာသနာရေးဆောင်ရွက်ချက်အချင်းတာသနာရေး order under ဆောင်ရွက်ချက် order under အချင်းမမဆလမ်မလိုက်မေဒေစန္ဒာမအာစန္ဒာအောင်မဘာဖြစ်သွားလဲပူဝရရပြီးမှပြန်နေတာပဲเนาะဆောင်ရွက်စေတန်ခါအဖွဲ့စည်းတောင်းဟုတ်ပါဘူး19
19ရောက်ပါနေရ16 19ရောက်ဘလို့19ရောက်တာ18ပျောက်တာ18ပျောက်တာဘလို့18ကပျောက်တာအော်ခုနကဖြတ်တယ်တဲ့ပါသွားတာခုမှ20 21အဲဟုတ်မလဲအဲ့ဆိုနောက်တော့တကွက်ကထပ်ပြီးတော့ဟိုကဖြစ်ပြီးတော့အဲ့ဒါဒီဟာတွေကပြန်ဖြတ်အောင်ပါပေါ့အိုးပြမိုက်တယ်ပြန်ဖြတ်မယ်ဆိုရင်ငိုးပေါ်လာတင်းနဲ့တင်းနဲ့ဆင်အောင်လဲနေဒီပုံစံကြီးအဲဒီမှာ20ထားလိုက်တကူချင်းနေသွားတယ်ဆောင်ရွက်စေတန်ခါဖွဲ့စီတောင်းဒီဟာဖြစ်မှာပေါ့နော်နောက်ဆုံးဟာအကွက်တော့ရှိပါဟုတ်တယ်ရှိတယ်ဆောင်song dress e tanga am ကျုပ်ကလည်းမြန်မာသားမကျွမ်းလာလည်းမှာသွားတွေ့ကာကြီးကကာကြီးရပဲပြောင်းအော်ဒီမှာ C မှာတန်ကာဟုတ်ပါဘူးဆောင်ရွက်စေတန်ကာအဖွဲ့အစည်းတောင်တန်ကာ order underအဖွဲ့အစည်း order under တောင်မေဒယ်ဆန်လားမန်ဆန်လားပြီးရင်နောက်ကမှနှစ်ခုလုံးနော်ညို့နယ်လုံးမစင်ဒါမှနှစ်ကွက်ဖြစ်မှာအာမ outside ပေါ်လာဒါမှအော်ပေါ်လာဒီကောင်လည်းအော်ပေါ်လာဒီကောင်ကတော့22တမျိုးနယ်လုံးအမှတ်စင်ဟုတ်ပါဘူးတမျိုးနယ်လုံးအမှတ်စင်ဟုတ်တယ်ညာလိုက်တော့ဖုန်းလေးတောင်းတော့တမျိုးနယ်လုံးအမှတ်ရဟန်းတာမကီရဟန်းတာမကီတာမကီကေဒါမှမညရသေးဘူးမေဒယ်စန္ဒာမန်စန္ဒာမေဒယ်စန္ဒာကျွန်တော်တို့ Facebook ကို unlimited တစ်ပတ်မှတစ်ပတ်မှ Facebook ဝတ်တုံး900နဲ့ဝယ်ပြီးတော့တုံးတယ်ခင်ဗျားတို့လည်းတင်ငန်းတာလေးလာခဲ့မှာအဲ့ဒါလေးနဲ့ဝယ်လို့ပေါ့နော်ဟောမြောင်းတို့ကျွန်တော်ဒီဘက်ကိုကတ်နေတာဟိုဘက်ကဟိုကောင်ဝင်လာပေါ့နော်ဒီကောင်ဒီဘက်ကကောင်ဝင်လာပေါ့တာနာစတင်ဝင်ရောက်ခဲ့ဒီကြောင်းဝင်မလာသေးဘူးเนาะရကြီးမြို့လောကီလောကုတ္တရာကျင်ဝင်နိုင်ဟုတ်တယ်เนาะโอเคโอเคဟုတ်ပြီဆိုရင်ပြီးသွားပြီပြီးသွားရင်အောက်ကဟာရပုံမှန်နာမည်ရိုက်ပါတော့ဒါလည်းအလိုပဲမာမာလိုက်မပြောရိုင်းလိုက်အဲကြဆလုံးဖောက်ကြီးလိုက်တော့ဗောနော်ညာចောင်းနိုင်ဆရာတော့ចောင်းနိုင်ဆရာတော့ဘလာဘလာဘလာဆိုတော့ဒီနောက်မှာရိုက်သွားလိုက်เนาะအမိတ်သူများကိုဆိုတော့အောက်မှာရိုက်သွားလိုက်ရမလားရမလားမရရအောင်လုပ်ကြည့်ပါဟုတ်ပြီเนาะ K နောက်လာမယ့်သင်ခန်းစာတွေမှာနောက်တမျိုးမတူရဲ့ပုံစံနဲ့ကျွန်တော်ဆက်ပြီးတော့တွေ့အောင်ကျေးဇူးတင်ပါတယ်နောက်လာမယ့်သင်ခန်းမှာကျွန်တော်ဆက်ပြီးတော့တွေ့အောင်เนาะ